ရှမ်းကုန်းတိုင်းဒေသကြီးမြောက်ပိုင်းခရိုင်အင်းစိန်မြို့နယ်တွင်ပြည်သူများအတွက်ဘန်ကင်းစီမံချက်ဖြင့်ဥပဒေနှင့်အညီအိမ်အောင်စုလူရေးစည်ရင်းနှင့်တမတ်ချက်များနှင့်ကိုက်ညီတဲ့နိုင်ငံသားများမကြံရှိစေရန်ရှိခဲ့ပြီးဘန်ကင်းစီမံချက်ဖြင့်နိုင်ငံသားစီစီရေးကပ်ပြားများကိုရက်ွက်နေပြည်သူ၄၉၁ဦးအားပေးအပ်ပွဲအခမ်းအနားကိုစံနွားရီ၁၉ရက်နေ့နဲ့စေနိုင်ကစဝါကြီးကောင်ရက်ွက်အုပ်ချုပ
Nyan Uzimu, Dudia Nyunjayemu Uteng Taiga, Nangana Sisiye Kabya Aje Pabon, Sawyan Shawyane, Banking Simanja Jang Tigang Siamyago Shilin Pyo Jabi, Sawajigong Yegwashi, Yegwane Bidu Lea Gusset Ua, Nangana Sisiye Kabya Myago, Dawin Shidu Myaga Beye Kebare, Asoba Kanado, Luimu Jijayene Bidu Ea Wenji Tana, Shango Myakbaan Kayan Uzimu, Dudia Nyunjayemu Uteng Taine Dawin Shidu Mya, အင်းစိန်မြို့နယ်စီမံအုပ်ချုပ်ရေးအဖွဲ့ဒုတိယမြို့နယ်အုပ်ချုပ်ရေးမှူးဦးအောင်ပြည့်မြို့နယ်ရဲတပ်ဖွဲ့မှရဲမှူးအောင်နိုင်မိုးနှင့်တာဝန်ရှိသူများတက်ရောက်ခဲ့ပြီးကိုဗစ် 19 ရောဂါကျိုးတင်ကာကွယ်ရေးအတွက်ကျန်းမာရေးဝန်ကြီးဌာနမှထုတ်ပြန်ထားတဲ့လမ်းညွှန်ချက်များနဲ့ညီကျင်းပပြုလုပ်ခဲ့ပါတယ်။အင်းစိန်မြို့နယ်လူဝင်မှုကြီးကြပ်ရေးနှင့်ပြည်သူအင်အားဝန်ကြီးဌာနမှမြို့နယ်ဦးစီးမှုဦးညီညီစိုးရေးကြီးကြပ်မှုဖြင့်ဝန်ထမ်းများကမြို့နယ်အတွင်းရှိရပ်ကွက်ပေါင်း 22ရပ်ကွက်မှပြည်သူများထံသို့ကွင်းစင်းဆောင်ရွက်ပေးလျက်ရှိပြီး